နဲ့ပတ်သက်တဲ့မိကွန်းလေးတွေပြောကြရအောင်ပထမဦးစွာလေးကိုထည့်၍ကြိတ်ချပြီးဟီးဖြက်ကထုတ်ယူကမိုဇရိုလာဖြစ်ထည့်ပါပြီးရင်မိကွန်းကိုထုတ်ပြီးကြက်ဥနဲ့ဂျုံမှုန့်နဲ့စားတို့ကိုထည့်ပြီးနက်နက်လေးနဲ့ကြော်ပြီးစားသုံးလိုက်ပါသုံးနှစ်တမစားမှာလားပထမဦးစွာလေးကိုထည့်၍ကြိတ်ချပြီးဟီးဖြက်ကထုတ်ယူကမိုဇရိုလာဖြစ်ထည့်ပါပြီးရင်ဘေကွန်ကိုထုတ်ပြီးကြက်ဥနဲ့ဂျုံမှုန့်နဲ့စားတို့ကိုထည့်ပြီးနက်နက်လေးနဲ့ကြော်ပြီးစားသုံးလိုက်ပါပတ်သက်သောမိကွန်းများကိုနှစ်သက်ခဲ့သည့်ပထမဦးစွာဦးများကိုထည့်၍ကြိတ်ချပြီးဟီးဖြက်ကထုတ်ယူကမိုဇရိုလာဖြစ်ထည့်ပါပြီးရင်ဘေကွန်ကိုထုတ်ပြီးကြက်ဥနဲ့ဂျုံမှုန့်နဲ့စားတို့ကိုထည့်ပြီးနက်နက်လေးနဲ့ကြော်ပြီးစားသုံးလိုက်ပါနောက်မှတွေ့မယ်